ဒီနေ့မှာတော့ကျွန်မ online ကနေပြီးတော့မှာထားတဲ့ Harry Potter စာအုပ် books collection unboxing လုပ်ထားတာလေးကို share ပေးညောင် video လေးလုပ်ပြီးတော့တင်ပေးလိုက်ပါတယ်ကျွန်မဒီ Harry Potter books collection လေးကိုတော့ Facebook ကနေပြီးတော့ပဲမှာယူခဲ့တာဖြစ်ပါတယ် TYE Kids Book Collection ဆိုတဲ့ page ကနေပြီးတော့ပဲမှာယူခဲ့တာဖြစ်ပါတယ်တစ်ဆက်တည်းမှာပဲ disclaimer အနေနဲ့ပြောပြချင်တာကတော့ TYE Kids ကနေပြီးတော့ကျွန်မကို sponsor ပေးထားတာမဟုတ်ပါဘူးဒီ Harry Potter books selection ကိုကျွန်မဘာသာကျွန်မဝယ်ယူခဲ့ခြင်းဖြစ်ပါတယ်လို့သူကတော့တကယ်ကို packaging ကောင်းကောင်းနဲ့ကိုလာပါတယ်တလွှာပြီးတလွှာကိုဖြည့်ရပါတယ်နောက်ဆုံးအချိန်နောက်ဆုံး box လေးကတော့ထွက်လာပါပြီစာအုပ်ရှယ်အုပ်ပါပါတယ်အဲ့ဒါတော့မှ plastic အုပ်ထားပါသေးတယ်တော်တော် packaging ကောင်းတယ်လို့ပြောရမယ်ရှယ်အုပ်လုံးပါပါတယ်ဒါကတော့အနိကအစုံဆွဲပြီးတော့ပြထားတာပါစာအုပ်လေးတွေကတော့အခွန်လေးတွေပေါ်မှာလေးနည်းနည်းချစ်ရလေးတွေတော့ဖြစ်နေဒီဘောပဲအဲ့တော့ကျွန်မဒီ plastic ကိုဖြည့်မယ်ဆိုပြီးပြထားတာပါဒီစလုံး J.K. Rowling Harry Potter ဆိုတဲ့အရာလေးတွေအားလေးတကယ်ကိုရွှေရောင်လေးတွေနဲ့လာပါတယ်ပြီးရင်စလုံးကိုနည်းနည်းလေး trim ပြီးတော့ print လုပ်ထားတယ်လို့မျိုးပုံစံနဲ့ကျွန်မမြင်ရပါတယ်ပြီးရင်ဒီ box ရဲ့အခွန်မှာဆိုလို့ရှိရင်ဒီ Hogwarts ကျောင်းရဲ့ဒီ Shooting Scenery View ပေါ့နော်ဓာတ်ပုံဖြစ်မယ်နဲ့တူပါတယ်အဲ့ဒါကိုဒီလိုမျိုးအပြည့်သူကဒီပုံပြီးပါပါတယ်ဒီ box ဘူးပေါ်မှာဆိုလို့ရှိရင်ပေါ့နော်ဒါကျွန်မဖြည့်လိုက်ပါပြီဒီမှာရှေ့အုပ်လုံးပါတယ်ဒီမှာကတော့ဒီလိုအရာစောဘူးကုံပေါ်မှာဒီလိုအရာလေးတွေတော့ပါတာမျိုးတော့ရှိပါတယ်ပြီးရင်ဒီစလုံးလေးကိုကျွန်မတော်တော်လေးကိုသဘောကျတယ်ဒါကတော့ box ဘူးကုံက gut to ဘူးကုံနဲ့သူကလောက်ထားခြင်းဖြစ်ပါတယ်ဒီဘူးကုံကတော့တော်တော် quality ကောင်းတယ်လို့ပြောလို့ရတယ်တော်တော်လေးကို quality ကောင်းတယ်လို့ပြောလို့ရတယ်တကူတဲ့လို့ရမှာပေါ့နော်အမှတ်တရအနေနဲ့စာအုပ်လေးတွေကိုထောင်ထားခြင်းလည်းရပါတယ်ဒီကုန်း number လေးပါပါတယ်ပြီးရင်စာရွက်အသားကတော့ဒီလိုမျိုးနည်းနည်း A4 နဲ့တော့တိတ်ပြောမတူဘူးစာရွက်ကနည်းနည်းလေးဝါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးရတဲ့ကြောင့်အရင်ကျေးဇူးတင်ပါတယ်မိတ်ဆွေတို့ရဲ့ဒီနေ့အတွက်ဖတ်မဲ့စာအုပ်တွေရတော့ဗားရများပြင်မလဲကျမတို့လည်း share ပေးခဲ့လို့ရပါတယ်ဒီစာအုပ်ရှုံးကိုတော့ကျမဒီနေ့အတွက်မှပြအောင်ဖတ်မယ်လို့ဆုံးဖြတ်ထားပါတယ်အသက်ကတော့39နှစ်ရှိနေပြီပဲငယ်ဘဝတော့ကြိုက်ခဲ့တဲ့ဒီ Harry Potter စာအုပ်ကိုအင်္ဂလိပ်လိုရေးထားတဲ့စာအုပ်ကိုဒီနေ့အတွက်မှပြအောင်ဖတ်မယ်လို့ကျမဆုံးဖြတ်ထားတဲ့အတွက်ကြောင့်ဒီ box လေးကိုဝယ်ရခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ပြီးတွေ့ပါမယ်